ຫນွေອູ້ເດກະຍາກະບຍາແດກະຫນွေອູ້ຫນွေອູ້ກະກະບຍາໄວຫາສິດຊີຕີດັນໄວບາເບເປມັນນ້ວນແນນີແດດັນຍາໄວແນສິດຕາໄວຫາໄຊດຣັນອຕັນຈ້າໄລແດອຄາຖະລາຈາແດສໍແດບາຕໍບຣັດແທກະກະບຍາໂລເບໄຕປ່ວຍວິນລູຊາໄວມະສູຖ້າແນສິນຫນွေມຽນໄວແນສິດໄຕຈາຍາແດຊິຄິດສິດປ່ວຍໄວມາແລစစ်စီစစ်မောင်းတွေရဲ့အာနိသင်တွေကိုတုံးချရတာပါပဲ။ရွေဥကပြားတပုတ်ကိုဖတ်ပြီးမိုတီတွေလာလို့ဆိုတဲ့ကပြားဆရာဆိုသူတဦးကိုတွေ့ဘူးတယ်။ဒီကပြားအခြေခံရာသတင်းအချက်လက်ဟာဟုတ်ရဲ့လားလို့သူဆိုလိုဟန်ရှိတယ်။မျှော်လင့်ချက်အမှားကိုမဖြစ်စေတဲ့မိုတီတွေဟာအမှန်ကိုလိုတာပေါ့။ပြီးတော့ဒီမိုတီဒရမ်ရိုက်ချက်တွေဟာပက်ချက်ရည်ရွယ်ပြီးရိုက်လိုက်တဲ့ရိုက်ချက်တွေမဟုတ်စေတနာကနှိုးလိုက်လို့နှိုးကြွလာတဲ့ရိုက်ချက်တွေပဲအမှန်ဖြစ်ပါတယ်ယုံကြည်ချက်နဲ့စိတ်ဓာတ်နဲ့တိုက်ရတဲ့ပွဲဆိုတာကိုလက်နဲ့အားကိုးသူနဲ့လက်နဲ့ယူကျိုးသူတွေဟာမမျှော်မြင်နိုင်ကြပါဘူးကြပြဆရာတဦးကတော့စစ်ခရာနဲ့စစ်ချီတေးဆိုတာတိုက်ပွဲဝင်သူတွေရဲ့သွေးကသာနားလည်နိုင်တာပါတေဘေးရှင်ဘေးဆိုတာတေရေးရှင်ရေးနဲ့ပပင်းတွေ့ရသူတွေကသာနားလည်နိုင်တာပါငပိဘဝနဲ့ဖိနှိပ်ခံရသူတွေကသာငပိဘဝရောက်တာတော့စူးတောင်ထပြရဲတဲ့တတိကိုနားလည်နိုင်တာပါလို့ရေးလိုက်တယ်အညာကြေးကရွာကလေးတွေနဲ့ရွာသားတွေရဲ့စစ်တံကိုဘလို့ကြံ့ကြံ့ခံနေကြတယ်ဆိုတဲ့အကြောင်းကြပြတပုတ်ပါຫນွေອູ້ຫາອ່ໄຊງຈາລາດານະອະມຍອາຄາແນອະໄລອະລິນປີ້ຍາແດອະຍາໄວກະປ້ຽງປ້ຽງຫນີຍາແດໂມມຈະກິນຍွာໝັ້ນດະມຍປຍາຊະບໍ່ລົງມັ້ນຫນີບົງຍາແດສິດເມິດສາໄວແຍດັນໂກຄັນຫນີຍາແດສະກາຍມະກວີອຍາກະຍွာຊາໄວແຍອະຈອງກະອະຄຸຕະລໍອະຍີປີ້ຫນີຈາຍາແດອະຍາຜິດລຸຫນີແດເອີ້ອີ່ອາຄາມະຕັນຕະສະເບຜິດຜິດມັນມະຊະບູပြန်ချမယ်ဆိုတဲ့အညာကြေးလက်ဘက်ကရွာသားတွေရဲ့အကြောင်းဟာလဲနှွေဦးကြပြားတွေတဲ့ပါလာတဲ့အကြောင်းအထူးပြုရမယ်အရာဖြစ်လာတယ်ဟောဒီမှာတားစိတ်နဲ့ထမင်းအောင်တိတ်မစားတော့တဲ့ရွာသူမာကြီးရဲ့လက်ထက်ကယော့ဒီနကက်ကြည်တကက်ဖြစ်ဖြစ်ဖြစ်ပါစေဆိုပြီးကြလာရတဲ့အကြောင်းပခုံးတစ်ဖက်မှာစစ်ပွဲပခုံးတစ်ဖက်မှာဆင်းရဲမွဲတေမှုပဲပခုံးပြောင်ထမ်းကြရတဲ့လူငယ်တွေအကြောင်းသူ့အကိုကသူ့ညီလေးကိုရင်းရင်းနှီးနှီးပြောနေတဲ့အတန်ကြပြဆရာနေသွင်နိုင်ရဲ့စာသားတွေကရှံထွက်နေတော့တင်ဆက်သူအဖို့မြန်မြန်ဆဆစကားခံဖို့မရှိကြပြအတိအကျကိုသာခက်မြန်မြန်ဖတ်ပြလိုက်ရပါပြီအသက်နဲ့ရင်းပြီးစွန့်စားနေသူညီငယ်များရှေ့တန်းတက်နေရမှာနိုင်ငံတော်ကက်ကိုပိုင်ပိုင်နိုင်နိုင်ဆက်ဆွဲနိုင်ကြပါစေ။ကြပြာကအသက်မပါတဲ့ဖဲပွင့်။ငါအညီစစ်ပွဲကိုမကြောက်နဲ့။ငါအဖိုးကနေငါအဖေ။ငါအဖေကနေငါသား။နိုင်ငံတော်ကြီးကလူငယ်တွေအတွက်ပခုံးပြောင်းပေးခဲ့တာဆိုလို့ပခုံးတစ်ဖက်မှာစစ်ပွဲပခုံးတစ်ဖက်မှာဆင်းရဲမွဲတေမှုပဲရှိတယ်။မင်းလိပ်စာအတိုင်းဆာလာအိတ်ကိုဖြန့်ကြည့်မင်းအနိုင်ကိုသွင်းခဲ့တဲ့ဖူဆဲဖနှက်ဟောင်းတရံခွာပြဲနေလို့ပြန်ချုပ်ထားလိုက်တယ်။အနာကက်ဟာအဲ့ဒီဖနှက်ထဲမှာရှိတယ်။ခြေရဲ့မော်တော်ဆိုင်ကယ်စီးသလိုဟောဒီတပတ်ရဲ့ဖူဆဲဖနှက်ကိုစီးတောင်ယမမြောက်ယမအမေရေရင်လိုတောက်ကြွားပြီးလွှားပြီးရော့ဆက်ဆွဲငါညီဆက်ဆွဲငါညီစပွဲကိုမကြောက်နဲ့တိုက်တိုင်းလဲအပြစ်မခံရနိုင်သလိုအပြစ်ခံရတိုင်းလဲမမှန်နိုင်ဘူးမှန်တိုင်းလဲမသေးနိုင်သလိုသေးတိုင်းလဲအသက်ပြန်မရှင်နိုင်ဘူးစစ်ပွဲကိုမကြောက်နဲ့ငါညီတိုက်ပွဲသွားရင်ဝစ်ဖို့လိုတယ်ဆိုလို့မင်းကြိုက်တဲ့မန်ယူတစိ့အားကစားပေါင်းမီဟောင်းတချို့တိုင်းပြည်ပြက်ကြီးလို့ဝစ်ပေတော့အစားကောင်းတွေမစားရလို့အကောင်းစားတွေမမျှော်တတ်ဘူးဆိုတာယုံပါတယ်ဆက်ဆွဲငါညီမင်းအမေကတော့မင်းစိတ်နဲ့ထမင်းသိပ်မစားတာကြာပြီမင်းအတွက်ဆိုတဲ့စိတ်ထဲမှာ
ချုပ်သားအပြစ်ဦးဟောင်းလောင်ပွင့်နိုင်ငံတော်ကြီးလဲပါတာပေါ့မင်းကိုရင်ဝတ်တုံးကသင်္ကန်းတော်ချပေးခဲ့တဲ့ဆရာတော်စွန့်ခံရင်ကြည်တင့်တရားသာသနာဆိုတာလဲရီးတွေဖြစ်ကုန်ပေါ့ဆက်ဆွဲငါညီဆက်ဆွဲစဲစရာရှိတာဆက်ဆဲဒီတခါမြေပဲစွတ်ရင်ညီမလေးအတွက်ငကတ်တရန်ဆိုတဲ့ညီပုံခိုခဲ့တဲ့စာတင်เจ้าမှာအလောင်းတော်ပြန်မရတဲ့ဗလာစာအုပ်တွေတဲ့မင်းညီမလေးနာမည်ရေးမှတ်ခဲ့ရပါဘောမင်းအမေကပြောတယ်ယော့ဒီငကတ်ကြည်တကတ်ဖြစ်ဖြစ်ဖြစ်ပါစေတဲ့ဆက်ဆွဲငါညီဆက်ဆွဲဒွေလေးတန်းကရှေတန်းကမင်းအတွက်ဗန်ဘိုးကင်ကဲထွက်ထင်းညက်နဲ့ထန်းသီးချီတပိတ်တာခွဲပွဲကာရင်စွဲပေတော့တဲ့ရင်ငန်တော့မျက်ချောက်စားတော်သူတောင်သားဆိုတာဒါပဲလို့ပစိုးလှံပြတိုက်ပွဲမှာကပေတော့ညီတမာတော့အနောက်ဖက်နွားကြောင်ရင်ဖဲရိုက်ထရေတောင်ရင်စစ်လိခဲတာကြီးရဲ့အေးစေဒုဘဝနဲ့ဒုဘဝတချင်းဆိုရင်နိုင်ငံကြီးဟာထရေဝိုင်းနယ်လဲဆိုင်နယ်ကွာအော်ပြီးတောက်လက်ဆမြူအိုးကိုရိုက်ခွဲမတရားမှုကိုခေါင်းတိုက်ဖဲလိန်ရိုက်ရင်မင်းမကြိုက်ခဲ့တာတွေသတိရတယ်ငါညီဆက်နှစ်အစဉ်မှာအသက်ဆက်ဖို့ဆက်ဆွဲငါညီကွက်ဖဲနှစ်ချက်လဲဘေးစိတ်တက်ပါစေပေါ့ဆက်ဆွဲငါညီဆက်ဆွဲရှေ့တန်းမှာနိုင်ငံတော်ကတ်ကိုဆက်ဆွဲငါညီဆက်ဆွဲပန်းပွင့်တွေမပွင့်ဖို့နှွေဦးကိုမဖူးဖို့ဘယ်နဲ့ဖျားကတက်ဆွမ်းနိုင်လို့လဲတန်ကြီးတက်သွားတဲ့ထဲသွားတွေကိုမင်းမိတ်ထားမရိတ်သိမ့်လိုက်ရတဲ့လောင်မိကျနှံတခင်အတွက်မင်းစိတ်မပြည့်နဲ့မင်းပြန်လာတဲ့အခါတီဝါလုံးရဲ့တပြေပန်းမင်းပါကိုနမ်းလိုက်မယ်တမာတန်းကတမာပန်းကလည်းမင်းအတွက်လမ်းလိုက်မယ်ဆက်ဆွဲငါညီဆက်ဆွဲတေသူတွေကိုတရမယ်စင်းရင်မှာငါညီနာမည်ကိုရေးလို့ချစ်ဖို့လိုအပ်သူကိုချစ်ဖို့မုန်းဖို့လိုအပ်သူကိုမုန်းဖို့အသက်မပါတဲ့ဖဲပွင့်ကိုဆက်ဆွဲတေမထူးနေမထူးကြော်ထူးกว่าဆိုပြီးဆက်ဆွဲငါညီဆက်ဆွဲနေတွင်နိုင်